Microsoft Office เนาะ2013လို့ကျွန်တော်နာမည်တက်ထားပေးမယ်အခုကျွန်တော် Excel ဒီ2013နေမဟုတ်ပါဘူး2016သုံးမဲ့လူတွေ2000ဒီ10သုံးမဲ့လူတွေပဲဖြစ်ဖြစ်အားလုံးတော့ကိုခြုံငုံမိစေပါတယ်ကျွန်တော်တင်းနဲ့တင်းရိုးစာုပ်က2013ဖြစ်နေတဲ့အတွက်ကြောင့်လို့ကျွန်တော်ကတော့2013လို့ပဲတက်ထားတာဖြစ်ပါတယ်အခု Excel ကိုကျွန်တော်တို့စတင်ပြီးတော့ဘယ်လိုလေ့လာမလဲဆိုတဲ့အပိုင်းလေးကိုစာပါမယ်အခြေခံကန့်ကွက်လက်လက်အတန်းဖြစ်တဲ့အတွက်ကြောင့်ဟိုလုံးဝကို Excel ဆိုတော့ဘာမှမသိဘူးအတွေ့အကြုံမရှိတဲ့လူတွေကိုရည်ရွယ်ပြီးပြောတာဖြစ်တဲ့အတွက်ကြောင့်တချို့လူတွေကတော့ဟိုတင်းနဲ့တက်ထားပြီးသားတွေရှိကောင်းရှိမယ်တည်ထားပြီးသားတွေရှိမယ်ဆိုလို့ရှိရင်တော့ဒီအခြေခံသင်ခန်းစာလေးကိုကြောသွားပါကျောသွားပြီးကိုကျွန်တော်ခေါင်းစဉ်လေးတွေတက်ထားဖြစ်တဲ့အတွက်ကြောင့်ကိုစိတ်ဝင်စားတဲ့ခေါင်းစဉ်လေးကြတော့မှဝင်ပြီးတော့ဒီ online course တွေထဲမှာတော့တော့လောက်ကောင်းဒီ DVD တွေကကျွန်တော်အခုဒီဖြန့်ကြည့်တဲ့ DVD တွေကဒီတွေကကိုကြက်ရ folder light ကခေါင်းစဉ်လေးတွေကိုကြည့်ပြီးတော့လေ့လာနိုင်ပါတယ်เนาะကြောက်ပြီးအဲ့တော့ကျွန်တော်တို့ပထမဆုံးဒီ chapter 1ပေါ့เนาะ unit 1 unit 1မှာပါအောင်စပြီးတော့ပြောမလဲဆိုလို့ရှင်spreadsheet တချို့ကကြတော့လေဟို excel ကိုကျွန်တော် spreadsheet လို့လည်းသုံးမယ် spreadsheet ဆိုတော့သူကစာရင်းတွေ column တွေပေါ့နော်စာရင်းစရာတွေတချို့ကကြတော့ excel ဆိုတာ spreadsheet လို့ပြောတယ်ပြောရလို့ရှင်ဘာနဲ့အတူဆုံးဆိုလို့ရှင်ဥပမာကျွန်တော်တို့ဥပမာလက်ဖက်ရည်တောက်တယ်ဆိုလို့ရှင်ကျွန်တော်တို့လမ်းမေးဆိုင်မှာပဲဖြစ်ဖြစ်ဘယ်ဟို lucky 7ဆိုစာရင်းတွေမှာပဲဖြစ်ဖြစ်တော့ကျွန်တော်အထုတ်လေးပဲဝယ်သုံးသုံးအဲ့ဒီဟာတွေတောက်တာကစာရင်းနဲ့အထုတ်နဲ့ပဲတုံးတုံးဘာပဲသုံးသုံးပုံစံနဲ့နေရပဲကွာွားတယ်ဘာတုံးဆိုသူတို့ကတော့သူတို့ကျွန်တော်ဘာလို့ခေါ်လို့လဲလက်ဖက်ရည်လို့ပဲခေါ်တယ်ကော်ဖီမစ်ဆိုလဲထုံးနေလည်းကောင်းမယ်ဟိုပရီမီယံကော်ပရီမီယံလာဒါမှမဟုတ်ရှင်ဟိုဟာလာစူပါလာဘာလာနာမည်တွေပဲကွဲွားတာသူတို့ဒီဘာလုံးဆိုလို့ရှင်အဲဟိုဟာပဲအဲကော်ဖီကကော်ဖီမျိုးစားပဲဖြစ်တယ်အဲ့တော့ AZ ဆိုတာဒီလဲဘာလုံးဆိုလို့ရှင် spreadsheet ဆိုတာစာရင်းတွေကိုတွက်ချက်တယ် software ဖြစ်တယ် spreadsheet ဆိုတာအဲ့တော့တချို့ကကြတော့ Excel ကို spreadsheet လို့သုံးတာတချို့ကကြောက်လဲ Excel လို့ပဲသုံးတယ်အဲ့တော့ဘလို့ပဲသုံးသုံးတရုတ်ကြီးတို့ပေါက်ဖို့ကြီးတို့ပဲခေါ်ခေါ်ဘလို့ပဲခေါ်ခေါ်ဟိုကလာကြီးပဲခေါ်ခေါ်အရာကြီးပဲခေါ်ခေါ်ဘလို့ပုံစံခေါ်ခေါ်ပုံစံခေါ်ချင်တဲ့ဒီပုံစံတော့အတူပဲအဲ့ဥမာကျွန်တော်ဆိုလို့ရှိရင်ကိုဝန်တူလည်းခေါ်တယ်ကိုအောင်မြင့်မြတ်လို့လည်းခေါ်တယ်တချို့ကကိုအောင်လို့လည်းခေါ်တယ်အဲတချို့ကကြောက်လဲဟိုကျွန်တော်ငငယ်တော့ညစ်ပက်လို့ဆိုပြီးဟိုနာမည်ဟိုအပြောင်နဲ့တချို့လူတွေကလည်းဟိုအရင်နေရပါကြီးတွေဆိုလို့ရှိရင်ဟိုဘောင်းကောင်းညက်ပက်လို့ခေါ်တယ်အဲ့တူအညက်ပက်လို့ခေါ်တယ်ဒီလိုမျိုးဘလို့ပဲပြောပြောနာမည်တွေပဲပြောင်းသွားတယ်ပုံစံကတော့ဟိုဟိုလူတုံးလုံးဆိုလို့တာတော့အတူတူပဲเนาะခဲဟုတ်ပြီကျွန်တော်ဆက်သွားအောင်အဲ့မှာကျွန်တော် Excel 2013 window မှာဘာတွေရှိလဲကျွန်တော် identify လုပ်မယ်နောက်ဘာတွေပါလဲပေါ့အမ ribbon တွေဆိုတာ ribbon ဆိုတဲ့အတုံးတော့တချို့ကတော့ကြားဖို့ချိန်မှာကြားဖို့မယ်ဒါကျွန်တော်အပိုင်းကြောင်ရှင်းပြမယ်နောက် formula တွေအကြောင်းကျွန်တော်နားလည်အောင်ကြည့်မယ်နောက် label တွေတက်တာ value တွေထည့်တာနဲ့ auto sum pattern ကိုကျွန်တော်ဘယ်လိုသုံးမလဲဒါလေးတွေကျွန်တော်ဆက်ပြီးတော့တခုချင်းရှင်းပြမယ်နောက် cell entries တွေကိုဘယ်လို edit လုပ်မလဲ။နောက် formula တွေကို simple formula ဖြစ်အောင်ဘယ်လိုရိုက်ထည့်မလဲ။ဘယ်လို edit လုပ်မလဲ။နောက် worksheet view တွေအနေနဲ့ဘယ်လိုပုံစံ worksheet view သူက view တွေအမျိုးစုံရှိတာပေါ့နော်။နောက် print view ဒီ print preview နော်အဲ့ဒါတွေကို view တွေမျိုးစုံကျွန်တော်ဘယ်လို switch လုပ်မလဲကြည့်မလဲ။နောက် print option တွေနောက်ကျွန်တော်တို့ထုတ်တဲ့ဟာတွေကဥမာ manager တွေနောက်ကိုယ့်ရဲ့အထက်လူကြီးတွေ၊ဂျန်တဲ့လူတွေ print ထုတ်ခိုင်းတဲ့အခါကျရင်အဲ့ print option တွေရေးရေးရွေးတဲ့ဘူးအဲ့ဒါလေးတွေသိထားဖို့လိုအပ်ပါတယ်။နောက်ကိုကအကြောင်းသားဆိုလို့ရှိရင်လေကိုကအကြောင်းရဲ့ဟို report တွေ data အဒီ analysis လုပ်တဲ့အပိုင်းညာရင်လေပြန်ပြီးတော့ report တွေထုတ်တဲ့အခါကျရင် print ပြန်ထုတ်ရတဲ့အပိုင်းကြီးရှိတယ်เนาะအဲ့ဒါလေးတွေကိုကျွန်တော်ဒီမှာပြောပါမယ်အဲ့တော့ Excel ကိုကျွန်တော်နားလေဆိုရင် Excel ဒီ spreadsheet software ဖြစ်တယ် spreadsheet software ဆိုတော့ဘာလဲ spreadsheet software ဆိုတာကျွန်တော်တို့စာရင်းတွေကိုပေါင်းဖို့တွက်ဖို့ချက်ဖို့နဲ့တော့ကျွန်တော်တို့ data တွေကိုတူလောင်ဖို့เนาะဒီ analyze လုပ်ဖို့เนาะနောက်ပြီး output ပြန်ပြီးတော့ထုတ်ဖို့အတွက်ဒီဟာလုပ်တာဖြစ်ပါတယ်အတူတူအနေနဲ့ဟိုမဲကျွန်တော်ပြောပါမယ်ဟိုဟိုတကြောင်တကာတရွာတပုံဆန်းဆိုသလိုတချို့လူတွေကတော့မျိုးစုံတော့ဟိုအတိတ်ဘွယ်ဖွင့်ဆိုကြတာရှိပြီမဲတူတူကျုံနဲ့ပြောမှဆိုလို့ရှင်တော့ Microsoft Excel ဆိုတာဒီ electronic spreadsheet program ဖြစ်ပါတယ် electronic လို့ပြောတဲ့ကကျွန်တော်တို့ပါသည်လေ electronic ဆိုတာဒီကျွန်တော်ပေးပါမဟုတ်လို့ပေါ့ electronic ကျွန်တော်တို့ဆိုအခုလက်ရှိရုံးနေမှာဆိုရင်လက်ရှိမြန်မာနိုင်ငံမှာဆိုမြင်ရပါသည်လေရုံးနေမှာဟိုစာပြေတွေနဲ့ ledger ပုတ်ကြီးတွေနဲ့တော့ DI တွေနဲ့ခုချိန်ကြီးတူလောင်ပြီးတော့စင်းစရာတွေတွက်ချက်ပြီးတော့တူလောင်သိမ်းဆဲနေတော့မယ်ဖြစ်တယ်။အခု AJ ဆိုတာတော့အလိုမဟုတ်ဘူး။ AJ ဆိုတာဒီ electronic နီးအားဖြင့် spreadsheet program စင်းစရာတွေတွက်ချက်နိုင်တဲ့ program ဆိုတာဒီ program ဆိုတာတော့မြန်မာလိုတော့မရှိဘူးเนาะကျွန်တော် program လို့ပဲပြန်ပြရစီ။နောက် program เนาะတစ်ခုဖြစ်ပါတယ်။နောက် program ဆိုတာဒီ programmer တွေရနေမျိုးရေးစားထားတယ်။ကျွန်တော်ဟိုလူအနေနဲ့တွက်ချက်မယ်ဆိုလို့ရင်ကြားနေကြားမယ်နော်မာယူနိုင်တဲ့အားမျိုးတွေကျွန်တော်တို့အစဉ်စဉ်အစဉ်တင်ကိုတခုချင်းကြီးကို program ဆွဲထားတဲ့ program ဖြစ်ပါတယ်။နောက်အဲ့တော့ထပ်ပြီးပြောမယ်ဆိုရင် electronic spreadsheet program လို့လည်းကျွန်တော်တို့သုံးပါတယ်။အဲ့ဒါအဲ့ electronic spreadsheet program เนี่ยဘာလုပ်ခိုင်းနေလဲဆိုရင်
ဒါ exam မှာမဟုတ်ဘူးเนาะတခြား software တွေရှိသေးတယ်ဒီ electronic spreadsheet program นี่ဆိုလို့ရှိရင် तू อ่ะ numeric calculation number numeric ဆိုတော့ number တွေပေါ့เนาะဂဏန်းတွေကိုဘာလို့ပြီးနိုင်ဆိုတော့တွက်ချက်မှုတွေကို perform ဆိုတာထမ်းဆောင်လုပ်ဆောင်ပြီးနိုင်တယ်ကျွန်တော်တို့သူတို့อ่ะဒါကျွန်တော်တို့ကိုစားကိုတွက်ချက်မှုတွေဒါတွေလုပ်ပြီးနိုင်တယ်နောက်အဲ့တော့ the spreadsheet score တွေ worksheet ကျွန်တော်တို့အဲ့မှာတချို့อ่ะတခါကြရင်လေကျွန်တော်တို့ဟို advanced training မှာဆိုလို့ရှိရင်အရင်တော့ကျွန်တော်သင်လို့ရှိရင် worksheet ပြောလိုက် workbook ပြောလိုက်အဲ့ကြတော့ဟိုဟိုကျွန်တော်အားနေချက်ပေါ့နော်ကျောင်းသားတွေကဆရာဘာပြောလို့ပြောနေမှမသိဘူးဟို worksheet ပြောလိုက် workbook ပြောလိုက်အတူတူလို့အထင်နေ easy ဆိုတာဒီလဲ workbook ပြောလိုက် worksheet ပြောလိုက်အဲ့လိုမဟုတ်ပါဘူးနောက်အဲ့ spreadsheet ကိုကျွန်တော်ဘာလို့လဲခေါ်လေတုံးဆိုရင် worksheet လို့လဲခေါ်တယ် individual worksheet ကျွန်တော်တို့အဲ့ဒါဘာနဲ့တူတုံးဆိုရင်စာအုပ်တော့ပေါ့စာအုပ်တော့နဲ့ချင်း easy ဆိုတာယူကျွန်တော်တို့ Microsoft Excel program ယူစာအုပ်တော့လို့မြင်လိုက်လို့ရှိရင်အဲ့စာအုပ်ထဲမှာဘာတွေပါအောင်လို့ဆိုရင်စာရွက်တွေပါမယ်အဲ့စာရွက်တွေကိုကျွန်တော်တို့ကတရွက်ချင်းစီကိုဘာလို့ခေါ်လဲဆိုရင် worksheet လို့ခေါ်တယ် individual worksheet တွေကိုပေါင်းလိုက်လို့ရှိရင်ဘာဖြစ်လို့ဆိုရင် excel file အနေနဲ့ workbook ဖြစ်လာတယ်အဲ့တော့ excel ဆိုတာဒီကျွန်တော်စာအုပ်တုံးနဲ့တူတယ် worksheet workbook လို့လည်းသုံးတယ် excel ဒီ file ကိုကျွန်တော်တို့ဘာလို့သုံးလဲ workbook လို့သုံးတယ် excel file ထဲမှာရှိတဲ့ဒီ worksheet တွေကိုကြတော့ဒါဘာနဲ့အလားတန်တူတုံးဆိုရင်စာရွက်တွေနဲ့အလားတန်တူတယ်ရရမယ်နော်အဲ့တော့ workbook ထဲမှာ work အဲနောက်ပိုင်းကျရင်ကျွန်တော်ဟိုဘာတွေမေးဦးမယ်နော်ဒီ quiz တွေမေးဦးမယ်အဲဟို worksheet ထဲမှာ workbook တွေအများကြီးရှိတယ်ဆိုရင်အဲအဲ့မှာ true တွေသွားပြီးလို့ရှင်အမှားပြီဟုတ်ပြီနော်အဲအဲ့လိုမျိုးတွေသွားမပြီးနဲ့ workbook ထဲမှာမှဘာလို့ရှိမလဲဆိုရင် worksheet အနည်းဆုံးတစ်ခုရှိမယ်ဟုတ်ပြီနော်အဲ့တော့ excel ကိုကျွန်တော်ဘာကြောင့်သုံးလဲကျွန်တော်စာရင်းနဲ့တွက်မယ် calculator နဲ့နှိပ်မယ်အာတကယ်တမ်းနိုင်ငံခြားမှာဆိုရင်ဒါ excel ဆိုတာ microsoft office package ဝယ်ရတယ် excel သုံးမှုအတွက်ကိုပတ်စံနေကုန်တယ်ဘာလို့ပတ်စံအကုန်ကြခံပြီးသုံးတာလဲသူ့ရဲ့အားသာချက်တွေဘာတွေလဲအော်ကိုတီကိုစီးတယ်မြင်းကိုအထီးမှန်မှမသိအောင်နော်သူအာသာချက်လေးပါရှိတယ်သူများကကျွန်တော်တို့ဟို exe ဆိုတာဒီခေတ်မှာတက်တင်နေလို့ပြောတိုင်းကျွန်တော်တက်တာမျိုးကျွန်တော်တော့မဖြစ်စေချင်ပါဘူးသူများတွေကဟိုမှာလာစာကောင်းလို့မလို့တို့ဘာကြောင့်မလို့တို့တလူမှုတွေအကြောင်းအဲ exe ကိုကကောင်းတယ်လို့သူများပြောလို့ကောင်းတိုင်းလိုက်ကောင်းတာမျိုးမဖြစ်စေချင်ပါဘူး exe ကိုဘာကြောင့်ကောင်းတယ်ဆိုရင်ကျွန်တော်တို့ရှင်းပြပါမယ် exe မှာကျွန်တော်တို့ data တွေထည့်ပါမယ်အဲ့တော့ data ဆိုတဲ့အစကလုံးအသုံးလေးပါလာမယ်ကျွန်တော်ဆရာတွေအများအားပြောနေကြရှိတယ်information technology h ကိုငါတို့တော့ရောက်လာပြီအဲငါတို့တော့အခု knowledge ခေတ်ကိုရောက်လာပညာခေတ်ပေါ့နော် knowledge h ပေါ့ပညာခေတ်ကိုရောက်နေပြီဒါတွေကျွန်တော်တို့ကပြောတယ်အဲ့တော့ data ဆိုတာဘာလဲ information ဆိုတာဘာလဲ knowledge ဆိုတာဘာလဲအခုကျွန်တော်တို့ဒါတွေမှတ်နေတယ်ဒါကျွန်တော် knowledge တွေပဲမဟုတ်လားအခုကျွန်တော်ပြောနေရတယ် information ဆိုတာဘာလဲ data ဆိုတာဘာလဲအဲ့ channel မှာ channel ချက်တွေဘာတွေရှိလဲเนาะအဲ့ဒါလေးတွေကိုကျွန်တော်တို့မေးဒီခုကျွန်တော်မရှင်းပြသေးဘူးเนาะကိုယ့်အကူစဉ်းစားထားဖို့ပါဟိုတခြားဆရာတွေပဲမိတော့ကော Google မှာရှာရင်လည်းရှာပေါ့တချို့ဟိုပြန်လုံးနဲ့အပြန်အလှန်ဆွေးနွေးလို့ရပါတယ်เนาะအဓိကတော့အပြန်အလှန်ဆွေးနွေးကျင်တာပါကျွန်တော်ဟိုသင်တဲ့ဆရာရှေ့ကနေပြောကျင်တာအကုန်မျိုးသူပြောတာမှန်တယ်များအကုန်လုံးမှန်မယ်ဆိုတာမျိုးဖြစ်တယ်ပေါ့ကျွန်တော်ပြောတဲ့အထဲမှာလည်းမှားတာတွေပါကောင်းပါနိုင်တယ်နောက်အတော့မယုံနဲ့ကျွန်တော်ပြောတာကိုမယုံနဲ့ကျွန်တော်ပြောတာကိုခေါင်းထဲမှာ analysis လုပ်ပြီးမှစစ်စစ်ပြီးမှနားထောင်ပေါ့เนาะအဲ့တော့data ဆိုတဲ့အသုံးအနှုန်းလေးကျွန်တော်တို့အခုလက်ရှိ data ဆိုတော့ကျွန်တော်တို့ data လို့ပဲပြန်ပါမယ် data တွေတရင်ချက်လက်တွေကိုဒါတွေကို quickly မြန်မြန်ဆန်းဆန်းနဲ့ accurately တိတိကျကျနဲ့ကျွန်တော်တို့ရိုက်ထည့်ပြီးလို့ရတယ် enter ဆိုတော့ထည့်သွင်းပါပေါ့နော်ထည့်သွင်းနေဆို import ပေါ့ကျွန်တော်တို့ဟိုခွက်တစ်ခွက်တွေကိုရည်တွေထည့်လိုက်တယ်ဒါတော့တောင်းတလုံးလေးကိုကျွန်တော်ပစ္စည်းတွေထည့်လိုက်တယ် enter ဆိုတော့ဒီလိုထည့်လိုက်တယ်အဲ့လိုမျိုးကျွန်တော်တို့တိတိကျကျနဲ့မြန်မြန်ဆန်းဆန်းထည့်လို့ရတယ် data တွေကိုအဲ့တော့ဒီမှာတော့ဘာပြောလို့လဲကဏ္ဍနေနော် data တွေ value တွေဒါတွေကိုမြန်မြန်ဆန်းထည့်နိုင်တယ် data တွေနောက်ပိုင်းညာကျွန်တော်ဆက်ပြောပါမယ်နောက် recalculate data easily နောက်တစ်ခုက recalculate data easily တဲ့ကျွန်တော်တို့စာပဲစာတန်းနေနဲ့လုပ်တဲ့အခါကြာလို့ရှိရင်စာပဲဒီဘုံမှာချရေးတဲ့အခါတွက်တာလေးတွေမှားသွားတယ်ဘာလို့လဲ correction ban နဲ့ပြန်ပြောဖြစ်တယ်နော်နော်မကယ်လို့တွက်တာလေးအကုန်လုံးမှားသွားရင်ဘာလို့လဲအသေးပြန်ပြီးရောအစာနေပြီးရောပြန်ပြီးရောတွက်ရတယ်ပြန်ပြီးရောလုပ်ရတယ်ဒီ excel မှာတော့ကျွန်တော်တို့ excel ဆိုတဲ့easy ဆိုတဲ့ easy spreadsheet software ကိုကျွန်တော်သုံးမယ်ဆိုလို့ရှိရင်တော့ပြန်ပြီးတော့အကုန်လုံးအစားဆုံးပြန်လုပ်ရမှာမလို့အလွယ်တကူနဲ့ data တွေကို recalculate ဆိုတာပြန်လည်းတွက်ချက်ပြီးတယ်ပြန်လည်းစီစဉ်ပြီးတယ်နော်ဒါလေးကြီးရှိတယ်နောက် what if analysis ဘာဖြစ်ရင်ဘာလုပ်မလဲဆိုတဲ့ဟာတွေကိုထမ်းဆောင်ပြီးတယ် what if analysis အဲ့ဒါစီးပွားရေးလုပ်တဲ့အခါမှာအရေးကြီးပါတယ်ကျွန်တော်တို့အဲ့ဒါကိုဘာလို့လဲခေါ်နေ behavior game theory မှာကျွန်တော်အဲ့ဒါစတဲ့အခါမှာနောက်ပိုင်းသုံးတာပါ game theory ဆိုတာလူတွေကစဉ်းစားတဲ့အခါလူတွေဒီ rational ပြီးပဲဖြစ်တယ်စဉ်းစားတွင်းကြောတဲ့လူတွေဖြစ်တယ်စင်နာတွေ့ကြတဲ့လူမှန်လို့ရှိရင်လူတခြားလူကဘာလို့ဂိမ်းထဲမှာဆိုကျွန်တော်ဘာလို့လဲဂိမ်းဆိုရင်တစ်ဖက်လူကဘာလို့မလဲတစ်ဖက်ရန်သူကကိုယ်ကိုဘာလို့မလဲတစ်ဖက်ပလေယာကိုယ်ကိုဘာလို့မလဲဆိုတာကိုကြည့်ပြီးတော့ကိုယ်ကတုံ့ပြန်တယ်။
เนาะအဲ့တော့စီးပွားရေးလုပ်တဲ့အခါမှာဆိုလဲဘာလုပ်လဲကျွန်တော်တို့အဲ့ဒါတစ်ခါကျရင်ကျွန်တော် what if analysis ဆိုတော့ကျွန်တော်တို့ငငယ်တည်းကလည်းကျွန်တော်တို့ဒါဟိုခေါင်းစဉ်တာမတက်တာပါလောက်တာလည်းရှိပါတယ်အဲအကယ်လို့ဟို what if analysis ဆိုတဲ့ဟာကအကယ်ဟိုတော်ဝါရီကကျွန်တော်တို့မိတယ်ကျွန်တော်တို့အာမင်းအာဖဘွားတို့ဘိုးဘိုးတို့နေပြီမယ်အကယ်နေပြီမယ်ဆိုလို့ရှိရင်ဘာလုပ်ပြီမလဲဘာလုပ်ပြီမယ်အာပတ်စံဟို50ပြီမယ်ဒါမှမဟုတ်ရှင်ဟိုဟာပြီမယ်ဘောလုံးဝယ်ပြီမယ်ပါဝယ်ပေးမယ်ညာဝယ်ပေးမယ်เนาะအကယ်လို့ကျွန်တော် what if ဆိုတာရှိတယ်အိမ်မှာလည်းကျွန်တော်တို့တိုင်းထဲမှာကျွန်တော်စောင်းမွေးပြည့်တဲ့ခါကျရင်အဲအဆင့်တရလို့ရှိရင်မလုပ်ပေးမယ်မလုပ်မယ်အဆင့်အဆင့်တမဟုတ်ပဲနဲ့1 to 10ဝင်လို့ရှိရင်မလုပ်ပေးမယ်မလုပ်မယ်ဒါကတော့ကျွန်တော်တို့ငငယ်တည်းကဒီလိုမျိုးယူးယူးလေးပဲလုပ်တာအကယ်စီးပွားရေးတွေလုပ်တဲ့ခါကျတော့အဲ့လိုမဟုတ်ဘူးအစီအနေတွေအများကြီးဖြစ်လာတယ်ကျွန်တော်တို့စပားတွေနိုင်နေပေါ်တဲ့ခါကျတော့စပားစီးဘယ်လောက်ဖြစ်လို့ရှိရင်เนาะမတို့တွေထုတ်ကြောင်းပေါ်မှာကျွန်တော်ကုန်စီတိုင်းအနေနဲ့စဉ်းစားမှဆိုရင်စပားစီးရဘလောက်အထိကျွန်တော်မတက်လာသေးဘူးဒီလောက်နေတင်ကတော့ဖြတ်ချမယ်ဒီလောက်နေတင်ကတော့ရောင်းမယ်ဟာအရန်ကိုကြာလာရင်ငါတို့ဘလို့ဘယ်အချိန်တော့ကြာပြီဆိုလို့ရှိရင်ဘယ်အချိန်စပားစီးရတက်နေတာလည်းမဟုတ်ဘူးလीစပားစီးပဲစီးဒီဒီဟာတွေကအတက်ကြီးရှိတာမဟုတ်ဘူးကြာခဲ့ရင်ဘလို့လုပ်မယ်ကြာခဲ့ရင်ဘလောက်အထိကြာတာနဲ့ငါတို့ချက်ချင်းထုတ်ရောင်းမလဲเนาะအဲ့ဒါလေးကိုကျွန်တော်တို့စဉ်းစားတယ် what if analysis เนาะစဉ်းစားတွေးခေါ်တဲ့အပိုင်းလေးတွေကိုကျွန်တော်တို့သွားပါမယ် perform เนาะအဲ့ဒါကိုအဲဒီမှာကျွန်တော်လုတ်ပြီးလို့ရတယ်စဉ်းစားလို့ရတယ်เนาะစဉ်းစားလို့ရတယ်အဲ့ဒါလေးတွေကိုကျွန်တော်စဉ်းစားမယ်နောက်တစ်ခုကကျတော့ change the appearance of information သွားစာပြေထဲမှာကျွန်တော်တို့ဇာရားတွေဆွဲလိုက်တယ်ပေါ့နော်စာရွက်တွေမှာဇာရားတွေဆွဲတယ်ဇာရားတွေဆွဲတယ်နောက်ပြီးကျွန်တော်တို့ဂရန်းတွေရိုက်ထည့်တယ်ဒါမှမဟုတ်ရှင်မင်းနီလေးတွေရေးတယ်မင်းပြားလေးတွေရေးတယ်မင်းအနက်လေးရေးတယ်အဲပြီးတော့မှကျွန်တော်တို့အဲ့ပုံစံကမကြိုက်ဘူးကွာဆိုပြီးပြောင်းမယ်ဆိုရင်ဘယ်လိုလုပ်မလဲအပြန်လုပ်ပေါ့ပြန်ရေးပေါ့အဲ့ဒီမှာတော့အလိုမဟုတ်ဘူး electronic spreadsheet program ဖြစ်တဲ့အတွက်ကြောင့်သူ့ရဲ့ information တွေဟာဒီမှာလာပြန်ပြီကျွန်တော်သူကတော့ဒီမှာ data လို့ရေးလိုက် information လို့ရေးလိုက်နေတက်ခါလာပြန်ပြီ data ဆိုတော့ဘာလဲသတင်းချက်လက် information ဆိုတော့ဘာလဲသတင်းချက်လက် information လာပြန်ပြီအဲ့တော့အခုလောလောဆယ်တော့ကျွန်တော်သတင်းချက်လက်ဆိုပြီးတော့ရေးဘူးရဘာသာပြန်ချက်နေမယ်ကျွန်တော်သွားပါမယ်နောက်ပိုင်းအားတွေကြာရင်တော့ကျွန်တော်တိတိကျကျလေးဖြစ်အောင်လို့အဲ့ဒါတွေရဲ့ channel ချက်လေးတွေကိုပြောပါမယ်ဟုတ်ပြီကျွန်တော်ကတော့information ဒီ training chat တွေရဲ့ appearance ပေါ်လာတဲ့ပုံစံတွေကို change ဆိုတာသူပြောင်းလဲနိုင်တယ် easily လို့တော့ပြကျွန်တော်ထည့်ခြင်းမှာအဲ့လိုပဲတကူနဲ့ပြောင်းနိုင်တယ်နောက်တစ်ခုက chart တွေပေါ့နော်ဇာရားတွေကျွန်တော်တို့နောက်ပိုင်းတွေမှာဆွဲရပါမယ်နောက်သူ့ရဲ့ grade တွေ chart တွေဆွဲရပါမယ်အဲ့ grade တွေ chart တွေဆွဲတဲ့အပိုင်းကြီးကျွန်တော်တို့တည်တံ့တင်ပါပါအဲ့ chart တွေကိုလည်းကျွန်တော်တို့အလွယ်တကူနဲ့ create လုပ်နိုင်တယ်အဲ့မှာ share information share information ဆိုတာအခုကျွန်တော်တို့လေဂျာစာအုပ်ကြီးတုံးနဲ့ကျွန်တော်အပြင်မှာရေးလိုက်ပြီဆိုရင်အဲ့ဒါကြီးကို channel လူ10ယောက်ကိုကျွန်တော်ပို့ခြင်းပါလို့မယ်မိတူဆွဲပေါ့အရှင်းရှင်းနေပဲတပြိုင်နေနဲ့သူတို့ဌာနဆိုင်ကိုပို့ခြင်းနေဆိုရင်ဌာနဆိုင်ကိုလုံးမှရှိတဲ့လူတွေကိုအာစာအုပ်တော်အုပ်ထဲနဲ့လေကြာစာအုပ်ကြီးတော်အုပ်ထဲနဲ့ကျွန်တော်တို့ကသူတို့ကိုလှည့်ပတ်ပေးနေလို့မရအောင်လေဘာလို့ရမလဲမိတူဆွဲရမယ်မိတူဆွဲပြီးဆိုတွေရပါလို့မယ်စာရွက်တွေကုန်မယ်အချိန်တွေကုန်မယ်နောက်တက်လို့မှုတွေရှိမယ်အကယ်လို့မှားများသွားရင်ပဲလို့လုပ်မယ်ပြန်ပြင်မယ်ပြန်ပြီးဆယ်ကုန်ပြန်ကူးမယ်အဲ့လိုမဟုတ်ဘူး share information ဒီခေတ်ဒီကျွန်တော်တို့ cloud ခေတ်ဖြစ်တဲ့အတွက်ကြောင့် cloud ဆိုတာကိုတိန်ခေတ်ပေါ့တရရဲ့ဘာသာပြန်ရင်တော့ကျွန်တော်အဲ့မှာ data server တွေများတာအားကောင်းလာတဲ့အနေနဲ့ပြန်နေကျွန်တော်တို့ cloud technology အားကောင်းလာတာနဲ့ပြန်နေအဲ့အပိုင်းလေးကျွန်တော်ဒီတန်ပြန်ရှင်းပါမယ်နော် cloud technology ဘိုင်းတွေကို easy ကိုတင်နေဆိုရင်ဒါတွေလည်းသိဖို့လိုတယ်အဲ့တော့ share information ကျွန်တော်တို့ information တွေလည်း sharing လုပ်ဖို့လိုအပ်ပါတယ်နော်လိုရတဲ့ဟာကိုလည်းအလွယ်တကူနဲ့ right person ကို right time မှာ right data သို့မဟုတ် right information ကိုကျွန်တော်တို့အမြန်ဆုံးနည်းနဲ့ပို့နိုင်ရပါမယ်နော်အဲ့ဒါကျွန်တော်အမြဲတမ်းပြောနေကြပါနော် right person ကို right time မှာ right data သို့မဟုတ် right information ကိုအမြန်ဆုံးနည်းနဲ့တိတိကျကျနဲ့ပို့နိုင်ရပါမယ်။နောက်အရာဒီကျွန်တော်တို့ဒီသတင်းနဲ့နည်းပညာခင်မှာအရင်ကိုအရေးကြီးပါတယ်။ဟုတ်ပြီနော်။နောက် bit on previous work ဆိုတာတူတွေနောက်ရှေ့ပိုင်းမှာဘာပဲလုပ်ခဲ့လုပ်ခဲ့အဲ့ဒါကိုကျွန်တော်တို့အကောင်းဆုံးပြင်အောင်ပြန်နေပြီးတော့တိစောက်နိုင်တယ်။အကောင်းဆုံးပြင်အောင်ပို့ပြီးအကောင်းအောင်လုပ်နိုင်တယ်။နော်။အဲ့တော့ဒီပိုင်းလေးတွေကိုကျွန်တော်တို့နောက်ပိုင်းဒီ essay ကိုကျွန်တော်ပွင့်ပြီးတော့ဒါလေးတွေကိုနောက်ပိုင်းဆက်ရှင်းပါမယ်အခုကတော့7မိနစ်လောက်ကြာပြီဆိုတော့နည်းနည်းလေးလေးခေါင်းဟောပါပြီကျွန်တော်တို့နိုင်ငံတော်အတိုင်းအမြန်ခံပြုပုံကိုတော့နောက်ပြီး research တွေထဲမှာကျွန်တော်ရေးတယ်လူတယောက်ရဲ့အုံတော့ကမိနစ်20သွားသည်အများဆုံးပဲဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ lesson တွေကိုအများဆုံးမိနစ်20တိပဲကျွန်တော်ရှင်းပါမယ်အဲအခုရှင်းပြီးမိနစ်20အောက်မှာပဲကျွန်တော်ဆက်ပြီးရှင်းပါမယ်နောက်ဘာလို့လဲမိနစ်20ကြော်သွားတယ်ဆိုလို့ရှိရင်နည်းနည်းကောင်းပူလာမှာဆိုတော့အဲ့တော့အခုဒီတင်ကန်းစာပြီးတော့ရင်ကိုယ့်အောက်အေးတောက်ညာမောပန်းဖြေခါးလေးပါလိဆန်းလမ်းလေးပါလိရှောက်အဲဟိုဒီကောင်းလေးတန်းလေးရှိဦးเนาะဟိုဆိုပြီးတော့
ကိုယ်အပန်းဖြည့်ပြီးပြီးတော့မှနောက် lesson လေးကိုဆက်သွားပါ။နောက်ဒါဆိုလို့ရှိရင်ပို့ပြီးတော့ relax ဖြည့်ပြီးတော့ခေါင်းလေးကိုပို့ပြီးတော့ထိနေတယ်။ကိုယ်စိတ်ပါတဲ့အချိန်မှာလှုပ်ပါနော်။စိတ်မပါဘဲနဲ့ဒါကြီးကိုငါလှုပ်တော့အရေးကြီးလို့ငါဒါကြီးကိုအတိမှငါရာထူးတက်မယ်လို့ဆိုတဲ့ပုံစံနဲ့မလှုပ်ပါနဲ့။နောက်ပညာတစ်ခုကိုလိုချင်တဲ့အခါကျရင်ကျွန်တော်တို့ဒါတွေကဟိုပေါ့ပေါ့ပါလေးနဲ့ပဲခေါင်းလေးရောက်သွားတာပဲကျွန်တော်လိုချင်တာပါ။ဟိုလိုမျိုးကြီးဒါမပြီးရင်တော့မင်းကိုမဖြစ်မယ်လို့အဲရာထူးတက်ခြင်းမယ်လို့မတက်ဘူးလို့ဘာလို့အဲ့ဒါတွေကျွန်တော်တော့စိတ်ဝင်စားပါဘူး။အော်ကျွန်တော်တော့ဒီလိုပဲကိုကျွန်တော်အခုတင်တဲ့အချိန်မှာလည်းကျွန်တော်စိတ်ပါတဲ့အချိန်ကြမှာဒါလေးကိုဟိုအတွင်းလာမှာဒါယူငါဘယ်တော့မှပြီးအောင်လုပ်မယ်ဆိုပြီးကျွန်တော်မလုပ်ဘူး။ဘာမှပြီးလို့လုပ်ရင်လည်းကျွန်တော်တရက်ထင်းနေတဲ့တပုတ်ထဲကိုကျွန်တော်ကောင်းအောင်တိစားလုပ်ပြီးရယ်နော်။အဲ့တော့တပုတ်ထင်းနေလည်းတခါတည်းနဲ့ကျွန်တော်တရက်ကုန်ရင်လည်းကုန်သွားတယ်။ဘာလို့ဆိုစိတ်တိုင်းမကြောက်လို့ပြန်ပြန်လုပ်ရင်းလုပ်ရင်းနဲ့။ကဲဟုတ်ပြီ။ကဲအဲ့ဒါဆိုကျွန်တော်တို့အိတ်ဆဲကိုနော်အခုလက်ရှိတင်ငန်းစားတွေကနာကြီးကျွန်တော်တို့ဟာလောက်ကြာမှာပေါ့နော်။နာကြီး40လောက်ကြာမှာ။အဲ့ဒါလေးကို15မိနစ်တမိုင်းမိနစ်တပိုင်းပိုင်းပိုင်းလေးအပိုင်းပိုင်းလေးတွေအများကြီးနဲ့ပြပြချင်းလေးလာသွားရင်နော်။ပါနော်โอเคเอ่อเจื้อตึมมาแล้ว